ကျွန်တော်တို့အားလုံးကလူတွေကျွန်တော်တို့ကိုချစ်တာသဘောကျတာကိုလူချင်းတယ်။ဒါပေမဲ့လူအများစုကလူအသစ်တွေနဲ့တွေ့ရင် nervous ဖြစ်သွားကြတယ်။ပြီးတော့စိတ်ထဲမှာတွေးကြတယ်။ငါရှိရလူကငါ့ကိုမကြိုက်ဘူးလား။ဒါမှမဟုတ်ငါပဲမလှနေလို့လား။ငါကပဲတခုခုအမားလုံးမိနေလို့လား။ तू ငါ့အကြောင်းဘာတွေစဉ်းစားနေလဲမသိဘူးဆိုပြီးတွေးနေကြပါတယ်။ तू image ပုံတံကိုဖန်တီးဖို့ဒါမှမဟုတ်ရှေ့ကလူကသူ့ကိုစိတ်ဝင်စားလာအောင်ပုံစံနဲ့မျိုးမျိုးလုပ်တတ်ကြတယ်။ဥပမာအပြင်သင်ကကိုယ့်အကြောင်းကိုပြောပြနေတယ်။ဒါမှမဟုတ်သင်မှာရှိတဲ့အရေးအချင်းတွေကိုပြောပြနေတယ်။အများအပြားအကုန်လုံးကကိုကိုကိုတော်ချောင်းနေပြောပြနေကြတယ်။အဲ့လိုလို့ချင်းအပြင်ကိုရဲ့ပုံစံကမာနာကြီးတယ်လို့မောက်မှာပုံပေါ်စီပါတယ်။ပြီးတော့မာနာကြီးတဲ့သူတွေကိုဘယ်သူမှမကြိုက်ကြဘူးဆိုတော့ကိုလည်းသတိရပေးပါ။လူတွေကိုကိုသဘောချလာအောင်သူတို့ကို attract ဆွဲဆောင်အောင်လုပ်ဖို့အတွက်အဲ့လောက်လည်းမခက်ခဲပါဘူး။လွယ်လွယ်လေးပါ။မိတ်ဆွေတို့ကိုလူတွေ attract ဖြစ်လာအောင်ဒီလိုမျိုးတွေရှောက်လုပ်နေစရာမလိုပါဘူး။မိတ်ဆွေကအခုကျွန်တော်ပြောပြမယ့်အချက်6ချက်ကိုပဲလှုပ်ဆောင်ရမှာဖြစ်ပါတယ်။မိတ်ဆွေကဒီအချက်6ချက်ကိုလိုက်နာပြီးတော့ကောင်းကောင်းမွန်မွန်လုပ်တယ်ဆိုရင်မိတ်ဆွေဘယ်သူနဲ့ပဲတွေ့တွေ့အဲ့လူကမိတ်ဆွေကိုသဘောကျသွားမယ်ဆိုတာကျွန်တော်ခရီးပေးပါတယ်။နံပါတ်1အနေနဲ့မိတ်ဆွေကသူတို့ကိုကြိုက်တယ်ဆိုတာကိုသူတို့ကိုပြောရမှာဖြစ်ပါတယ်။ကဘာပေါ်မှာအကောင်းဆုံးလူတစ်ယောက်ရှိတယ်ဆိုပါစို့။သူ့မှာအားလုံးကောင်းတဲ့အရေးချင်းတွေရှိတယ်။ဒါပေမဲ့ तू ကသင်ကိုမကြိုက်ဘူး။အဲ့ဒါဆိုရင်သင်ကောသူ့ကိုကြိုက်မလား။မကြိုက်ဘူးမလား။ကျွန်တော်တို့ကိုချစ်တယ်ကြိုက်တဲ့လူတွေကိုပဲကျွန်တော်တို့ကလည်းပြန်ကြိုက်တယ်မလား။တကယ်လို့မိတ်ဆွေကတယောက်ရဲ့သဘောကျနေတာကိုလိုချင်ရင်မိတ်ဆွေကသူတို့ကိုကြိုက်နေကြောင်းမိတ်ဆွေကိုယ်တိုင်ပြောရမှာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒါကိုဘယ်လိုပြောပြမလဲ။ထားရသွားပြီးတော့မှကျွန်တော်ခမရကိုကြိုက်နေတယ်ခမရလည်းကျွန်တော်ကိုပြန်ကြိုက်ပါလားဆိုပြီးဒီလိုပြောလို့မရဘူးခမရပါရိုက်ခံရပြီးပါရိုက်နေသွားလိမ့်မယ်နော်အဲ့တော့မိတ်ဆွေကသူ့ကိုသဘောကျတယ်ဆိုတော့ကိုပြောပြဖို့အလွန်ကောင်းတဲ့နည်းလမ်းတစ်ခုရှိတယ်အဲ့ဒီနည်းလမ်းကတော့ number 1ပြုံးပါတဲ့ fixed mind နဲ့မဟုတ်ပါဘူး real mind နဲ့ပြုံးရမှာဖြစ်ပါတယ်မိတ်ဆွေကတရားအောင်နဲ့တွေ့တဲ့အချိန်ပြုံးပြုံးလေးတွေ့ရင်မိတ်ဆွေဘက်ကစကားတစ်ခွန်းမှမပြောရသေးခင်မိတ်ဆွေနဲ့တွေ့တဲ့လူကမိတ်ဆွေသူ့ကိုကြိုက်နေတယ်ဆိုတော့ကိုသူကသတိထားမိပါလိမ့်မယ်မှန်ရှိလို့သွားပြီးကိုကိုကိုကြည့်ကြည့်ပါအရင်ဦးဆုံးပြောမိကြည့်ကြည့်မိတ်ဆွေကပြုံးပြုံးကြီးနဲ့လူတယောက်ကိုတွေ့တော့မယ်ဆိုရင်ကိုကိုကိုဘယ်လိုမြင်ရမလဲဆိုတာကိုကြည့်ကြည့်ပြီးတော့မိတ်ဆွေကစိတ်တူနေတဲ့ပုံစံတွေမာနာကြီးတဲ့ပုံစံမျက်နှာစုပုတ်နေတဲ့ပုံစံတွေအမျိုးမျိုးလုပ်ကြည့်ပါအောင်အဲ့လိုစုပုတ်နေတဲ့မျက်နှာနဲ့လူတွေနဲ့တွေ့ရင်ဘယ်လိုပုံစံဖြစ်မလဲဆိုတာကိုကြည့်ကြည့်ပါမိတ်ဆွေကကိုယ့်ရဲ့ရှိကလူကိုသဘောကျတယ်ဆိုတာကိုပြောပြခြင်းပြခြင်းမိတ်ဆွေလိုရမှာကတော့စိတ်ထဲကနေပြုံးတဲ့တကယ်အပြုံး real mind ဖြစ်ရမယ်နံပါတ်2ဆက်ဆောင်နိုင်မှုသင်သတိရှိစွာပြုမှုသွားမယ်ဒုတိယအချက်မှာတော့make them feel important သူတို့ကသင်အတွက်ဘလောက်အရေးကြီးသလဲဆိုတာကိုရှင်းပြရမှာဖြစ်ပါတယ်။အဲ့ဒါကိုရှင်းပြဖို့ရအတွက်အကောင်းဆုံးနည်းလမ်းကတော့ take advice သူတို့စီကအကြံဉာဏ်နဲ့နည်းလမ်းတွေယူရမှာဖြစ်ပါတယ်။ဘလောက်ပဲသိငယ်တဲ့ပြဿနာတွေဖြစ်ပါစေမိတ်ဆွေကသူတို့ကိုပြောပြရမှာဖြစ်ပါတယ်။ပြီးတော့သူတို့စီကလည်းအကြံဉာဏ်တွေကိုယူရမယ်။မိတ်ဆွေကဒီအလုပ်တွေလုပ်ချင်တယ်ဘယ်ဘာသာတွေကိုလေ့လာသင်ယူချင်တယ်မိတ်ဆွေကဒီစီးပွားရေးလုပ်ငန်းကိုလုပ်ချင်တယ်ပြီးတော့ဘာလုပ်ချင်တယ်လဲစရှိဖြင့်ဘယ်အကြံဉာဏ်ပဲဖြစ်ဖြစ်သူတို့စီကယူလို့ရနေတယ်။တကယ်လို့ကျွန်တော်တို့စီကနေတဲ့အောက်ကအကြံဉာဏ်တွေလာတောင်းတယ်ဆိုရင်မိတ်ဆွေရဲ့ opinion အထင်မြင်တွေကတို့တို့အတွက်အရေးပါတယ်အရေးကြီးတယ်ဆိုတာကိုကျွန်တော်တို့ထင်ကြမယ်အဲ့ဒီလူတွေကိုကျွန်တော်တို့ကချစ်ခင်ကြတယ်သဘောကျတာကိုတွေ့ရတယ်အဲ့ဒါကြောင့်မလို့ကိုရှိကလူနဲ့တို့ရဲ့အကြံဉာဏ်တွေကိုယူဖို့မဆက်ပါနဲ့တို့စီက advice တွေယူပြီးရင်လည်း thanks ကျေးဇူးတင်ကြောင်းပြောပြပါအဲ့လိုလုပ်ခြင်းအပြင်တို့ကခင်ဗျားကို gentleman သူတို့ကောင်းတယောက်လို့မြင်ပါလိမ့်မယ်လူကြီးလူကောင်းတယောက်လို့မြင်ပါလိမ့်မယ်လူကြီးလူကောင်းတွေကဘယ်သူကမကြိုက်လဲအကုန်လုံးကသဘောကျကြပါတယ် number 3 use the name number 3 check ကတော့တို့ရဲ့နာမည်ကို repeat ခဏခဏခေါ်ရမှာဖြစ်ပါတယ်ဂျယ်ကာနာဂျီပြောထားတာကိုမှတ်မိလားကဘာမမလူသားတူအတွက်အချိုးသာဆုံးသောအတန်ဒီသူတို့ရဲ့ကိုယ်ပိုင်နာမည်ဖြစ်တယ်တွေ့တွေ့ချင်းစင်မနေတွင်မှာကျွန်တော်တို့ကသူတို့ရဲ့နာမည်ကိုအနည်းဆုံး3ခါလောက်ခေါ်ပေးခြင်းအပြင်သူတို့ကကျွန်တော်တို့ကိုသဘောချမယ့်အချက် chance ကမြင်မှသွားနိုင်ပါတယ်တကယ်လို့မိတ်ဆွေရဲ့ရှေ့ကလူရဲ့နာမည်ကမျက်မျက်လို့ထားလိုက်ပါတော့မျက်မျက်ဆိုပြီးတော့မှတခြင်းဆိုသလိုခေါ်ခိုင်းတဲ့အထိပ်ပဲမဟုတ်ပါဘူးမိတ်ဆွေကသူတို့ရဲ့နာမည်ကိုခဏခဏခေါ်နေတယ်ဆိုတာကိုသူတို့မသိမသားလေးသိအောင်ခေါ်ဆိုပေးရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာက hi လို့မပြောပါနဲ့ hi မျက်မျက်လို့ခေါ်ပေးပါကျေးဇူးပဲလို့ပြောမယ်အစားကျေးဇူးပါမြန်မြန်လို့ပြောပြပါမိတ်ဆွေရတရားအောင်နဲ့အနည်းဆုံး10မိနစ်ပြောရင်တော့သူတို့ရဲ့နာမည်ကို repeat လုပ်ဖို့အခွင့်အရေးတော့ရမှာပါသူတို့ရဲ့နာမည်ကိုခေါ်ခြင်းအပြင်လည်းသူတို့ကမိတ်ဆွေကိုသဘောကျနိုင်ပါတယ် number 4 show your interest in the interest သူတို့စိတ်ဝင်စားတဲ့အရာတွေကိုမိတ်ဆွေကလည်းစိတ်ဝင်စားတယ်ဆိုတာကိုပြရမှာဖြစ်ပါတယ်မိတ်ဆွေတွေ့နေတဲ့သူက singing သချင်းဆိုတာဝါသနာပါတယ်ထားပါတော့ဒါပေမဲ့မိတ်ဆွေကကြတော့ cricket ကြိုက်တယ်မိတ်ဆွေကသူ့ရှိမှကိုဝါသနာပါတဲ့ cricket အကြောင်းကိုမပြောပါနဲ့မိတ်ဆွေကစင်ကင်သူကြိုက်တဲ့သူဝါသနာပါတဲ့စင်ကင် hobby အကြောင်းကိုပြောရမှာဖြစ်ပါတယ်။တကယ်လို့မိတ်ဆွေအနေနဲ့သူစိတ်ဝင်စားတဲ့အကြောင်းမပြောဘဲနဲ့ကိုစိတ်ဝင်စားတဲ့ hobby အကြောင်းပြောနေ၊ तू ကလည်းပြင်းသွားမှာဖြစ်ပါတယ်။ तू ကမိတ်ဆွေကို self centered လို့ထင်သွားမှာဖြစ်ပါတယ်။အဲဒါကြောင့် तू ကသင်နဲ့ corner မဖြစ်ဘဲနဲ့မိတ်ဆွေကိုသဘောမချဘဲနေသွားလိမ့်မယ်။အဲဒါကြောင့်အမြဲတမ်းသူတို့စိတ်ဝင်စားတာတွေကိုမိတ်ဆွေကလည်းစိတ်ဝင်စားကြအောင်ပြသမှာဖြစ်ပါတယ်။ဒီလိုလှုပ်ချင်းအပြင်သူတို့တို့မိတ်ဆွေကအရေးပါတဲ့သူအရေးကြီးတဲ့လူတစ်ယောက်ဖြစ်လာပါလိမ့်မယ်။ Number 5Get them to do favors for you. Number 5 ချက်ကတော့မိတ်ဆွေကသူတို့ကို
ကိုယ့်ရဲ့တခုခုအလုပ်ကိုလုပ်ခိုင်းရမှာဖြစ်ပါတယ်။ကိုယ့်ရဲ့အလုပ်ကိုလုပ်ချင်ရပြင်သူတို့ကကိုယ့်ကိုဘယ်လိုလုပ်သဘောကျကြမှာလဲဆိုပြီးမိတ်ဆွေထင်နေပါလိမ့်မယ်။ဒါကိုဘန်ဂျမင်ဖရန်ကလင်အဖက်လို့ခေါ်ပါတယ်။ဒါက psychological phenomenon တခုလည်းဖြစ်ပါတယ်။တယောက်ကကျွန်တော်တို့ရဲ့အလုပ်ကိုလုပ်တယ်ဆိုရင်သူတို့ကကျွန်တော်တို့ကိုသဘောကျလာကြတယ်။တကယ်လို့မိတ်ဆွေက dinner table မှာရှိနေတယ်။မိတ်ဆွေကသူတို့ကိုရေဒါမှမဟုတ် tissue လှမ်းပေးဖို့ပြောလို့ရတယ်။အဲ့လိုသေးသေးလေးအလုပ်တွေကိုမိတ်ဆွေကသူတို့ကိုသင့်အတွက်လုပ်ခိုင်းရမှာဖြစ်ပါတယ်။ Number 6 show your vulnerability.နံပါတ်6အချက်ကတော့ကိုယ့်ရဲ့အားနည်းချက်တွေကိုပြရမှာပါ။အများအပြားလူတွေကသူတို့ရဲ့ impression တွေကိုရကျင်တဲ့အခါမှာသူတို့ရဲ့ကောင်းကွက်တွေကိုပဲပြောကြတယ်။ဒီလိုလုပ်ခြင်းအပြင်ရလကပြောင်းမြန်နေဖြစ်နေတတ်တယ်။ဘယ်တော့ပဲမိတ်ဆွေကသူတို့ရဲ့ရှေ့မှာကောင်းနေပဲပြောပြော perfect ဖြစ်တယ်ပြောပြောမိတ်ဆွေစီမှာဘာအားနည်းချက်မှမရှိဘူးလို့ပြောပြောသူတို့ကမိတ်ဆွေစီကနေဝေးဝေးရှောင်ထွက်သွားမှာပါ။तू ကဘယ်လိုလုပ် perfect ဖြစ်နေပြီးတော့မှငါ့ဘွားကြတော့ပြဿနာတွေပဲဘာလို့များနေရတယ်လဲဆိုပြီးသူတို့ကသိမှတော့မှမနာလိုနေလိမ့်မယ်။တကယ်လို့မိတ်ဆွေကအားနည်းချက်တွေကိုပြမယ်။မိတ်ဆွေစီမှာလည်းအားနည်းချက်တွေရှိတဲ့အကြောင်းကိုယ်လည်းအမားတွေလုပ်မိတဲ့အကြောင်းကိုဘွားကလည်း perfect မဖြစ်ကြောင်းနေပြောပြရင်ကိုရှိကလူကလည်းပဲကိုလည်းသူတို့လိုပဲလို့ထင်လိုက်မယ်တချို့မင်းသမီးတွေ accident တွေဖြစ်တာကိုမြင်ဘူးမှာပါအဲ့လိုချိန်မှာမိတ်ဆွေကအဲ့ဒီမင်းသမီးကိုအရင်ကတည်းကပို့ပြီးချက်လာကြတယ်သဘောကျလာတတ်ကြတယ်မလားအဲ့လိုပဲမိတ်ဆွေကလည်းလူတွေကသဘောကျလာမှာဖြစ်ပါတယ်ဒါကြောင့်တရားနဲ့စကားပြောရင်ကိုရဲ့ကောင်းကွက်တွေကိုပဲမပြောဘဲနဲ့ကိုရဲ့အားနည်းချက်တွေကိုလည်းထုတ်ပြောမှာဖြစ်ပါတယ်ချစ်ခင်လေးစားရပါသောတကယ်ချင်းမိတ်ဆွေတို့လူတွေရဲ့နှလုံးသားထဲမှာကိုကိုသဘောကျအောင်လုပ်ရမယ့်အချက်တွေကတော့ဒီ6ချက်ပဲဖြစ်ပါတယ်ကျွန်တော်တစ်ခေါက်အစအနေပြန်ပြောပြပါမယ်။ Number 1 ပြောမှာ fix mind မဟုတ်ဘူး real mind နဲ့ပြောမှာဖြစ်ပါတယ်။မိတ်ဆွေကတရားအောင်နဲ့တွေ့တယ်ပြောပြတယ်ဆိုရင်သူကသင်သူ့ကိုသဘောကျနေတယ်ဆိုတာကို3ထားမိမှာဖြစ်ပါတယ်။မိတ်ဆွေကသူ့ကိုပြောပြတဲ့အတွက်သူကလည်းမိတ်ဆွေကိုပြန်ပြီးတော့မှသဘောကျမှာပါ။ Number 2 သူတို့ကသင်အတွက်ဘယ်လောက်အရေးကြီးတယ်လဲဆိုတာကိုပြရမှာပါ။သူတို့ကမိတ်ဆွေအတွက်အရေးကြီးတယ်ဆိုတာကိုပြဖို့ရအတွက်မိတ်ဆွေကသူတို့စီကနေအချမ်းချမ်းနေတောင်းအောင်မှာဖြစ်ပါတယ်။ကျွန်တော်တို့ကတရားအောင်စီကနေအချမ်းချမ်းနေယူလို့ရှိရင်သူတို့ကကိုယ့်အတွက်ဘလောက်အရေးကြီးလဲဆိုတာကို3ထားမိမှာဖြစ်ပါတယ်။ Number 3သူတို့ရဲ့နာမည်ကို repeat ခဏခဏခေါ်ရမှာဖြစ်ပါတယ်။ဂျဲလ်ကာနာဂျီပြောထားတဲ့ကမ္ဘာမှာလူသားတူအတွက်အချိုသာဆုံးသောအတန်ဒီသူတို့ရဲ့ကိုယ်ပိုင်အမိဖြစ်သည်လို့ပြောထားတာကိုမမေ့ပါနဲ့။ Number 4သူတို့စိတ်ဝင်စားတဲ့အရာတွေကိုမိတ်ဆွေကလည်းစိတ်ဝင်စားကြောင်းပြသရမှာဖြစ်ပါတယ်။ကိုယ်စိတ်ဝင်စားတဲ့အကြောင်းကိုလုံးဝမထုတ်ရပါဘူး။သူတို့စိတ်ဝင်စားတဲ့အကြောင်းတွေကိုပဲပြောရမှာဖြစ်ပါတယ်။ Number 5 Benjamin Franklin effect လို့ခေါ်တဲ့သူတို့ကိုကိုယ့်ရဲ့တည်တည်မမကိစ္စလေးတွေကိုလှုပ်ခမ်းရမှာဖြစ်ပါတယ်။တစုံတယောက်ကကိုယ့်ကိုကျင်နာမှုကိုပြသတဲ့အခါမှာသူကအနာဂတ်မှာပို့ပြီးတော့မှကျင်နာမှုကိုမြင်ပါတယ်။နံပါတ်6သူတို့ကိုကိုယ့်ရဲ့အားနည်းချက်တွေကိုပြရမှာဖြစ်ပါတယ်။ perfect ဖြစ်ချောင်မပြောပါနဲ့။ perfect ဖြစ်နေတဲ့သူကိုဘယ်သူမှမကြိုက်ကြပါဘူး။သူတို့အနီးတစ်ဝိုက်ဆွေမျိုးမိတ်ဆွေတွေက perfect ဖြစ်နေတဲ့သူကိုအန္တရာယ်ပြုနိုင်ကြပါတယ်။ရှားကန်နှုံးပြည့်ပြီးပြည့်စုံတဲ့လူဆိုတာမရှိပါဘူး။ဒါပေမဲ့တင့်ကိုယ်တင် perfect ဖြစ်တယ်လို့ထင်ရင်လူတွေရှေ့မှာ perfect ဖြစ်တယ်လို့မနေပါနဲ့။မိတ်ဆွေမှာလည်းအားနည်းချက်တွေရှိချောင်ပြရမှာဖြစ်ပါတယ်။မိတ်ဆွေတို့ဒီအချက်6ချက်ပါပဲ။